ငါကပန်းတီးပါငါရဲ့တာဝန်ကမင်းတို့နှလုံးသားကိုကာကွယ်ဖို့ပဲငါမှာပါတဲ့ဖိုင်ဘာတွေကသွေးတွင်းအဆီတွေကိုတိုက်ထုတ်ပေးပြီးနှလုံးရောဂါမဖြစ်အောင်ရှေ့တန်းကနေတားဆီးပေးတယ်ငါကတော့ငှက်ပြောသေးပါအမြဲတမ်းပင်ပန်းနွမ်းနေနီလားငါမှာပါတဲ့ပိုတက်ဆီယမ်ကမင်းတို့ရဲ့သွေးကြိုးကိုထိန်းညှိပေးပြီးကြက်သားတွေကိုအားအိမ်အပြည့်ပြန်ချိပေးမဲ့ဘက်ထရီတွေပဲငါကလင်မော်တီးပါငါမှာဗိုက်တာမင်စီလက်နက်အပြည့်ရှိတယ်မင်းတို့ရဲ့ကိုယ်ခံအားစနစ်ကိုဓာတ်ရွက်တယ်လို့ကာကွယ်ပေးပြီးဖျားနာတာတွေကိုအပြည့်ရှင်းပေးမဲ့ကဲတင်ရှင်ပေါ့ငါကထောပဲ့တီးပါငါကတော့ညံကြီးရှင်ပါငါမှာပါတဲ့ကောင်းတဲ့အစီတွေကမင်းတို့ရဲ့အုံနောက်ကိုထက်မြင့်စေပြီးမှန်ညမ်းတွေကိုအဆင့်မြင့်ပေးတယ်ငါကတင်ပေါ်တီးပါအစာစားပြီးတိုင်းဘိုက်အောင်ဖိုက်ကဲဖြစ်နေလားငါစီမှာပါတဲ့အင်ဇိုင်းတွေကအစာကြေစနစ်ကိုမြ мян ဆန်ဆန်ရှင်းလင်းပေးပြီးဝမ်းချုပ်တာကိုကုသပေးတယ်ငါကဖရဲဒီရေဓာတ်ခန်းချောက်တာကိုငါအမုန်းဆုံးပဲမင်းတို့ရဲ့ကြောက်ကတ်ကိုတန့်စင်ပေးပြီးခန္ဓာကိုယ်ထဲကအစိတ်အတောက်တီကိုရေနဲ့အတူမျောချပစ်လိုက်မယ်နောက်ဆုံးတစ်ယောက်ကတော့ငါစပလစ်သေးပဲငါမှာပါတဲ့ anti-oxidant တွေကကင်ဆာဆဲတွေကိုတွန်းလှန်ပေးပြီးမင်းတို့ကိုအမြဲတမ်းငယ်ရွယ်နှုတ်ပြိုနေအောင်ဖန်တီးပြီးမှာကဲဒီနေ့ကစပြီးငါတို့9ယောက်ကိုမင်းတို့ရဲ့ daily life ထဲမှာခေါ်ထားလိုက်တော့နော်